နိုင်ငံတော်ဤတာဝန်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ AR တိုင်းဒေသကြီးခရီးစဉ်အတွင်းလွှတ်တော်ကိုယ်စားလှယ်ရင်းနဲ့ပတ်သက်လို့ပြည်သူတွေတင်ပြတိုင်ကြားခဲ့တဲ့အမှုငါမှုကိုတမရယုံရဲ့ညွှန်ကြားချက်အရလွှတ်တော်စစ်ဆေးရေးအဖွဲ့ဖွဲ့စည်းစစ်ဆေးနေတယ်လို့လွှတ်တော်ဥက္ကဋ္ဌဦးအောင်ကျော်ခိုင်ကဇူလိုင်လ၄ရက်နေ့ကကျင်းပတဲ့ AR တိုင်းဒေသကြီးလွှတ်တော်အရေးပေါ်အစည်းအဝေးဒုတိယနေ့မှာပြောပါရတယ်။အဲ့ဒီစစ်ဆေးရေးအဖွဲ့မှာဝါခဲမမျိုးနဲ့မဲဆန္ဒနဲ့အမှတ်တင်မှဦးထေအောင်ဒေဒီယေမျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်မှဦးခင်ဝင်းကြိုက်လန့်မျိုးနဲ့မဲဆန္ဒနဲ့အမှတ်တင်မှဦးကျော်စီရတို့ပါဝင်ပြီးပြီးခဲ့တဲ့ဧပြီလဆန်းကနိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ရဲ့ပန်းတနော်မအူပင်ကျောင်းကုန်းနဲ့ညောင်တုံးမြို့နယ်ခရီးစဉ်မှာတင်ပြတဲ့အမှု၅ခုနဲ့ပတ်သက်လို့စစ်ဆေးမှုတွေပြုလုပ်ဖို့အရာရီတိုင်းဒေသကြီးလွှတ်တော်ခုနှစ်ရက်6လ2019ရက်စွဲပါအမိတ်အမှန်23မြင်းဆောင်2019နဲ့ဖွဲ့စည်းခဲ့တယ်လို့ဦးအောင်ကျော်ခိုင်ကဆိုပါတယ်လက်ရှိမှာတော့စစ်ဆေးရေးအဖွဲ့အနေနဲ့အမှု၃ခုကိုစစ်ဆေးပြီးပြီဖြစ်ပြီးနှစ်ခုကိုကြားနာစစ်ဆေးနေဆဲဖြစ်ကြောင်းစစ်ဆေးတွေ့ရှိတဲ့အခြေအနေတွေကိုသမရယုံနဲ့နိုင်ငံတော်အတိုင်းပင်ခံယုံကိုပြန်လည်ပေးပို့သွားမှာဖြစ်တယ်လို့ဦးအောင်ကျော်ခိုင်ကဆက်လက်ပြောပါတယ်现在在加拿大的社会里这个是谁也会的公母是谁也会的是谁都是母亲的我都是母亲啊所以他们的还有当然有的还有当然有的将来就有方法去打的加起来在加拿大的加拿大是谁在学校这个他必须进来好的အရိလွတ်တော်စုံစမ်းရေးအဖွဲ့ရဲ့စုံစမ်းစစ်ဆေးနေမှုတွေနဲ့ပတ်သက်ပြီးအဖွဲ့ခေါင်းဆောင်ဖြစ်သူဝါခဲမမျိုးနဲ့မဲဆန္ဒနဲ့အမှတ်တင်မှာဦးထေးအောင်ကခုလိုပြောပါရယ်။အမကြီးတော်ဆန်းစုကြည်ကလည်းခါတော့ပါ။အမကြီးတော်ဆန်းစုကြည်ကရနေပြီးတော့ပြည်သူတွေရနေပြီးတော့တိုင်စာပေးလိုက်။အဲ့တိုင်စာပေးလိုက်တဲ့ခါကျတော့အဲ့တိုင်စာကိုဒီကနိုင်ငံတော်အတိုင်းအမြင်ကနေပြီးတပ္ပရယုံကိုပို့။တပ္ပရယုံကနေပြီးတော့ခါကျတော့ကျွန်တော်တို့ဒီဟာအယောက်တည်းအစိုးရဖွဲ့ကိုပို့။ပြောင်းတိုင်းဆိုရဖွဲ့ရနေပြီးတော့မှတခါကျွန်တော်တို့တွတ်တော်ဥက္ကဋ္ဌကြီးပို့ပေးတယ်တွတ်တော်ဥက္ကဋ္ဌကြီးကနေပြန်ကြည့်လိုက်တဲ့အခါကျတော့ဒီနေရာမှာကျွန်တော်တို့တွတ်တော်ကိုယ်စားလှယ်ကြီးကဒီအတိုင်ခံတဲ့ထဲမှာပါနေတယ်ပါနေတဲ့အတွက်အဲ့ဒီတွတ်တော်ကိုယ်စားလှယ်ကြီးရဲ့အတိုင်ခံတဲ့တိုင်ကြားချက်ကြီးဒီအမှုတွေကိုရကျွန်တော်ကကိုယ်စားစစ်စည်းဥက္ကဋ္ဌလည်းဖြစ်နေတဲ့အခါကျတော့ဟိုဥပဒေပြည်ကော်မတီကနှစ်ယောက်တို့ကလည်းရှေ့နေတယ်ဆိုတော့အဲ့ဒါတို့လည်းဥက္ကဋ္ဌကြီးကသူ့ရဲ့ဒုတ်ပိုင်ခွင့်ကခုဖွဲ့ဖွဲ့လည်းပြီးပြီးတော့အခုစစ်စစ်အဖွဲ့ဖွဲ့ပြီးပြီးတော့ကျွန်တော်တို့အဲ့ဒီနေပြီးတော့စစ်ခိုင်းစစ်စစ်ပြီးတဲ့စစ်စစ်တွေ့ရှိချက်တွေကိုကျွန်တော်တို့ဥပဒေကြီးပြင်ပေးတယ်ဥပဒေကြီးကနေပါတစ်ဆင့်ဒီကကျွန်တော်တို့ဆွေးရဆွေးရနေပြီးတော့တခါနိုင်ငံတော်တမရရုံးကနေနိုင်ငံတော်အတိုင်းပင်ခံအဖြစ်ကိုအားလုံးကိုအဖြစ်ပြန်ပေးရတယ်အေရီတိုင်းဒေသကြီးလွှတ်တော်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်အချုပ်နဲ့ပတ်သက်ပြီးပြည်သူအချုပ်မှအဂတိလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ထံတင်ပြတိုင်ကြားမှုများနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်နှင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထံတင်ပြတိုင်ကြားမှုတွေရှိခဲ့တယ်လို့သိရပါဗျ။